ပရိသတ်များလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ຫນွေဦးတက်လို့ပဲရှင်းချမ်းနေမှာပြောင်းလဲကြိုးဆိုလိုက်ပါရှင်မောင်ရဲ့ချန်နယ်ကနိုင်ငံရေးသတင်းဆောင်ပါတွေကိုနေ့စဉ်တင်ဆက်ပေးနေရဖြစ်လို့ပရိသတ်တွေကကျမတို့ချန်နယ်လေးကိုစပ်စခရိုက်လုပ်ထားပြီးပြီးနောက်ကနိုတီဘယ်လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဒါဆိုရင်တော့ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးတွေကိုစတင်လိုက်ရ
ကျညာခဲ့ပါတယ်နေပြည်တော်မှာအရေးပေါ်အခြေအနေကျညာခဲ့ပြီးရန်ကုန်မြို့တော်မှာညမထွက်ရမိတ်ထုတ်ပြန်ခဲ့ပါတယ်ဒါပေမဲ့ထောင်ပေါင်းများစွာသောပြည်သူတွေဟာသတင်းပတ်ပေါင်းများစွာလမ်းမပေါ်ထွက်အာဏာသိမ်းမှုကိုဆန္ဒပြခဲ့ကြပါတယ်ရွေးကောက်ဝင်နယ်ပတ်သက်လို့အရသာအစိုးရနဲ့စစ်တပ်ကြားသဘောကျကွဲလွဲမှုတွေကြောင့်မြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားခဲ့ပါတယ် စစ်တပ်ကယထာဆိုရာကိုဖျောက်ချပြီးနောက်ဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အခြေချုပ်ထားရှိခဲ့ပါတယ်ဒေါ်အောင်ဆန်းစုကြည်ကိုလှုပ်ပေးဖို့တောင်းဆိုတဲ့လူတို့တွေတွေသတင်းပတ်ပေါင်းများစွာကြားအောင်ဖြစ်ပွားခဲ့ပါတယ်စစ်ကောင်စီဟာအာဏာသိမ်းပြီးနောက်နိုင်ငံရေးပါတီတွေလက်နက်ကိုင်တပ်ဖွဲ့တွေရဲ့စံချိန်မှုကြောင့်စိန်ခေါ်မှုမျိုးမျိုးရင်းဆိုင်ခဲ့ရပါတယ်အာဏာသိမ်းပြီးတနည်းခွဲ
ကျောက်ဖွဲ့မြို့မြို့တုံးပြီးလက်နက်ကင်ကျောက်ဖွဲ့တွေကိုတိုက်ခိုက်နေရပါတယ်မြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကင်ကျောက်ဖွဲ့တွေကြောင့်တိုက်ပွဲတွေပြင်းထန်လာပြီးအကြံဖတ်မှုတွေကဘင်္ဂလားဒေ့ရှ်နိုင်ငံအထိရောက်ရှိလာပါတယ်မြန်မာစစ်တပ်ကတိုက်ခိုက်နိုင်ငံရေးပါတီတွေကိုနှိပ်ကွပ်ရုံသားမကလူထုပေါ်တိုက်ခိုက်မှုဖမ်းဆီးမှုပြုလုပ်လာခဲ့တယ်လို့တကြွလှုပ်ရှားသူတွ
ူလေးဦးကိုကြိုးပေးကွပ်မျှခဲ့ပါတယ်မြန်မာစစ်တပ်ရဲ့နှိပ်စက်မှုတွေကြောင့်တန်းနေချီတဲ့ပြည်သူတွေဟာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံကိုထွက်ပြေးခဲ့ကြရပါတယ်။အနော်ဒီနဲ့အခြားနိုင်ငံရေးပါတီတွေနဲ့ဒီမိုကရေစီတောင်းဆိုမှုကိုစစ်တပ်နဲ့ကကအကြမ်းဖက်ဖြိုခွဲမှုကြောင့်ထောင်ထဲချီတဲ့ပြည်သူတွေတေဆုံးခဲ့ပါတယ်။မြန်မာစစ်တပ်ရဲ့လူမဆန်တဲ့ရဆက်ကြမ်းကြုတ်မှုကြောင့်လူဦးရေအများစုဖြစ်တဲ့ဗမာတိုင်းရင်းသားတွေကပင်ယခုအခါမှလည်းနဲ့ဆွဲကိုင်းလာရပါပြီ။2020ပြည်နှစ်ရွေးကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်အများစုပါဝင်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းပြီးနိုင်ငံတကာရဲ့အသိအမှတ်ပြုမှုရရှိဖို့လှုံ့ဆော်မှုစတင်လှုံ့ဆော်ခဲ့ပါတယ်။အာဆီယံနဲ့မလေးရှားနိုင်ငံကြားရေးဝန်ကြီးတွေက NUG ကိုယ်စားလှယ်တွေနဲ့ပူးပေါင်းထင်ထွေးဆောင်ခဲ့ပါတယ်။ NUG ပူးပေါင်းလာမှုနဲ့အတူမြန်မာလူငယ်အများပြားဟာလက်နက်ကိုင်တပ်ဖွဲ့တွေထဲဝင်ရောက်ကစစ်ရေးလေ့ကျင့်မှုပြုလုပ်ခဲ့ကြပါတယ်။လနကိုင်းတပ်ဖွဲ့တွေထဲဝင်တဲ့မြန်မာလူငယ်အများစုဟာဒီမိုကရေစီလှုပ်ရှားမှုကောင်းဆောင်တွေနဲ့စစ်တပ်ရဲ့နှိပ်စက်ခံရတဲ့မိသားစုဝင်တွေဖြစ်ပါတဲ့အနာသိမ်းပြီးနောက်မြန်မာနိုင်ငံမှာလနကိုင်းအဖွဲ့တရားခန့်ပေါ်ပေါက်ခဲ့ပါတယ်။ဆီယနာရှင်ဒေါ်လန်ဘုတ်ဖွဲ့စည်းထားတဲ့လနကိုင်းအဖွဲ့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF လို့အမည်ပေးထားပါတယ်။မြန်မာစစ်သားဟောင်းတွေကတပ်ဖြတ်မှုမရင်ကျင်းမှုနဲ့ရွာတွေကိုမီးရှို့မှုကြောင့်ဝန်ခံပြောကြားပြီး PDF တွေကနိုင်ငံတော်အမှားစစ်တပ်ကိုခုခံကြော်လန့်နေပါတယ်။အဆင့်အသီးသီးမှာအနာသိမ်းမှုစံချိန်ရေလှုံ့ဆော်မှုတွေကြောင့်မြန်မာစစ်တပ်ဟာပြည်တွင်းနိုင်ငံရေးမှာအခြေကျပြီးအားရှိနေပါတယ်။မြန်မာစီးပွားရေးကိုချုပ်ချုံကြစေတဲ့နိုင်ငံတကာရဲ့တံခါးအရေးယူမှုကြောင့်စစ်တပ်ရင်ဆိုင်နေရတဲ့ပြည်တွင်းအခြေအနေကပိုဆိုးလာပါတယ်။ဖီအားပေါင်းဆောင်ကြောင့်မြန်မာစစ်တပ်အခက်အခဲတွေရင်ဆိုင်နေရတဲ့ဆိုတဲ့သတင်းတွေမကြားရပါဘူး။အဓိကအကြောင်းရင်းတစ်ခုကတော့အနာသိန်းစစ်တပ်ကမီဒီယာတွေကိုနှိပ်ကွပ်ထားတာကြောင့်တိုင်းပြည်ရဲ့နိုင်ငံရေးသတင်းပြင်ပကိုမျောက်ရှိပါဘူး။တရုတ်ပါဝင်တိုင်းပြည်အချို့နဲ့ကုန်သွယ်ရေးဆက်ဆံမှုကြောင့်သာအနာသိန်းစစ်ကောင်စီရခုအချိန်ထိရှင်းသားနိုင်တာဖြစ်ပါတယ်။တရုတ်နိုင်ငံကမြန်မာနိုင်ငံမှာလက်နက်စက်ရုံတွေတည်ဆောက်ထားတယ်လို့ဆိုပါတယ်။စစ်ကောင်စီကအနောက်နိုင်ငံတွေရဲ့အတန်းခတ်ရေယိုမှုကိုလိလိရှုနိုင်ပြီးမြန်မာနိုင်ငံရဲ့ပထဝီနိုင်ငံရေးရည်တည်ချက်နဲ့ပြပရှင်နေမြောင်းနှံမှုရဲ့အရေးပါမှုပေါ်မိခိုးခဲ့ပါတယ်။ဒါပေမဲ့အခုချိန်မှာမြန်မာစစ်ကောင်စီဟာအနောက်နိုင်ငံတွေရဲ့တန်ခတ်ရေယူမှုကိုအုပ်ပြခါပြနိုင်ကြောမှမဟုတ်ပါဘူး။ဘာလို့လဲဆိုတော့မြန်မာစစ်ကောင်စီရဲ့မိတ်ဆွေနိုင်ငံတွေဖြစ်တဲ့ရုရှားနဲ့တရုတ်ကိုအနောက်နိုင်ငံတွေကပြားပေးနေတာကြောင့်ဖြစ်ပါတယ်။စစ်ဖြစ်နေတာကြောင့်ရုရှားနိုင်ငံလည်းဒုက္ခရောက်နေပါတယ်။အခြားတစ်ဖက်မှာတရုတ်နိုင်ငံကလည်းထိုင်ဝမ်အရေးကြောင့်လုံခြုံလေနေပါတယ်။တရုတ်နိုင်ငံကလည်းအနောက်နိုင်ငံတွေရဲ့ပြားပေးမှုတံကိုရင်ဆိုင်နေရပါတယ်။တရုတ်နဲ့ရုရှားကကောက်ကွယ်ပေးမယ်လို့ထင်မြင်နေရင်တော့မြန်မာစစ်ကောင်စီအတွက်အလွန်အမင်းယူမိုင်းမှုသားဖြစ်ပါလိမ့်မယ်။တရုတ်နဲ့ရုရှားဟာလူ့အခွင့်အရေးဒီမိုကရေစီနဲ့တာဝန်ခံမှုကိုဂရုစိုက်တဲ့နိုင်ငံတွေမဟုတ်ပါဘူး။အနိုင်ငံစလုံးကပြည်တွင်းထက်ပြီးပါရဲ့ဖိအားပေးမှုတံကိုတေချာပေါက်ခံနေကြရပါတယ်။အာဏာသိမ်းမြန်မာစစ်ကောင်စီကပပောင်းဆုံးမှဖိအားပေးခံနေရပြီးအခုဆိုရင်စစ်ကောင်စီကိုဖျောက်ချနိုင်ဖို့တိုက်ပြီးအခက်အခဲမရှိတော့ပါဘူး။မြန်မာစစ်တပ်ဟာမြေပြင်မှာရှုံ့နေနေတယ်လို့အကြမ်းဖက်မှုတွေပိုပြန်းနှံလာပြီးအသက်ဆုံးရှုံးမှုလက်နက်အသုံးပြုမှုမြင့်တက်လာပါတယ်။မြန်မာပြည်ပကဟာအချိန်ကာလကြာမြင့်စွာဖြစ်နိုင်တယ်ဆိုတဲ့ခံမှန်းချက်လည်းရှိနေပါတယ်။အနာသိန်းစစ်ကောင်စီဟာယခုအခါမြန်မာပိုင်နက်နယ်မြေရဲ့18ရာခိုင်နှုန်းကိုသာထိန်းချုပ်နိုင်တော့ပြီး NUG ကပိုင်နက်နယ်မြေ52ရာခိုင်နှုန်းကိုထိန်းချုပ်ထားတယ်လို့မီဒီယာသတင်းတွေကဖော်ပြပါတယ်။ဒေသတွေငြိမ်းချမ်းရေးနဲ့မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နိုင်ငံအလုံးရဲ့လုံခြုံရေးဟာချင်းချောက်ခံနေရပါတယ်။
အကြတဲ့ကဆက်ဖြစ်နေမဲ့ဆိုရင်အိမ်နီးချင်းနိုင်ငံတွေနဲ့ဒေသတွေနိုင်ငံတွေကဒေသရင်းတည်ငြိမ်မှုရှိစေဖို့တေချာပေါက်ရယူမှုတွေကိုပြုလုပ်မှာဖြစ်ပြီးဒီအချက်ကမြန်မာစစ်တပ်ကိုသတိပေးမှုဖြစ်ပါလိမ့်မယ်ရှင်။ဟုတ်ကဲ့ပါ။ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းအကြောင်းအရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိလို့ပရိသတ်တွေကကျမတို့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါရဲ့ရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါရယ်။ရှင်လန်းချမ်းမြေကြပါစေ။